ခိုင်ရေဒီယိုကိုနားထောင်အားပေးနေကြတဲ့သောရရှောင်ပေါ်ပေါ်အားလုံးတာလီဆိုပါကျွန်တော်ရခိုင်ရေဒီယိုဆုခါလို့ဟင်းဒီရခိုင်နုပညာရှောင်ဒီနဲ့ရခိုင်ပြည်သူ့ဂရုကိုတန်ထားရှိတဲ့ဆောင်ပိုင်းပေါ့ကူပီလိုဟင်းနေစော်လေးဖိုက်ပါဝင်ရန်တုန်နဲ့အခုတောင်စာပြဖို့စဉ်စားရှိဖိုက်တဲ့ရခိုင်မေကလန်းလာနေတော့ခွေပေါ်များစဉ်စားစုပြီးရခိုင်နုပညာရှောင်ခွေပေါ်ဒီနဲ့ရခိုင်ဂီတာနုပညာရိုးကိုဆိုင်မဲနုခဲ့တဲ့လူတီနားထောင်လို့ရအောင်စားတွေ့မိမ့်မဲပြနေပြီးအစဉ်စားရှိလေးတခုပါအခုဆိုပါလို့ရှိကေအဆိုတော်ခိုင်ပေကျော်တရား2022ခုနှစ်နိုဝင်ဘာလ4ရက်တောက်ကရနေကဘဝတပောက်ကိုကုပြောင်းလခပဲလို့ကပြူရလို့ကကောက်ကိုစိတ်မကောက်ဖရရပါဘူးဒီနေ့ခေါင်းမှာရခိုင်မေကလန်းလာနေတော့ကေပေါ်များအစဉ်ဆိုင်မှာ2013ခုနှစ်ကကိုခိုင်ပေကျော်ကိုရခိုင်ဗီဒီယိုကစားသွေးမိမ့်မန်းခပဲအင်တာဗျူးရှိတခုကိုတေးတန်ချောင်းကိုခိုင်ပေကျော်အမေတော်အဖိုင်တောင်းစားပြလိုက်ပါဝင်တော်ရချောင်းပေါ်လို့နာတော်ရဆောင်ခန်းစားပြခဲ့ပါdong ra ma ta le si shao pa na we ya go kri ko kai pe jo mangala ba mangala ba mama aku kai pe jo na me pe te pri ke e na me shi ga na me aron ba la ko ho chano na me aron ga ni di pri jo au ba e ja ni di ke di chano sara utat di ga ni di ke anupanya loka ri won ko to ni di kai pe jo so bi te le so ba amya ji do ni bi ko ha mo ma shi ba le ရမယ်ဆိုကဲအခုခိုင်ပေကျော်ကိုဒီအဆူတော်ခိုင်ပေကျော်လို့ပြိတ္တတီကလာခင်အပိမှုရာရှိခရီတခွန်ရှိကဇာတခွန်ရှိဖိုက်ပါဘူးလေကျွန်တော်ကနေဒီ2002ခုနှစ်ကဂီတပင်စကျွန်တော်ရှင်ပြခွေခွေကိုကျွန်တော်တို့စတူဒီယိုရေဘုံမှာပရိုမှာပါလေဟုတ်ပါရောကိုဒါကိုခိုင်ကျော်လာရေကျွန်တော်ရေနောင်ကြီးရေကိုဆန်းဆွေပိုးဇော်အေးဆန်းဆိုပြီးရေ၅ရောက်ပေါ့လိုကေတီတော့နဲ့ဂီတပင်စဆိုပြီးနာမည်ပြပါရေအော်ဟုတ်ပါရောဒီမှာပြနေပြီလေကျွန်တော်ဆရာဥပဒေရီဇက်ပြီးကြရေခေပေါင်းဆိုရေတေခါနာနေပြီးခိုင်ပေကျော်ဆိုရေနာမည်ကိုနေပြီးအရေးကြီးလူတီကနေပြီးပြခဲ့ပါရေမှန်ပါအော်ဟုတ်ပါရောရပ်ပဲဆိုကေအကိုကိုပထမဆုံးလူတီမြလာရေတခွန်ရှိကငေပေါင်းဆိုရေတခွန်ရှိပါမလားရေနဲ့ငေပေါင်းပါဟုတ်ပါနောက်ပြီးကေတခုရှိပါသေးတယ်ကျွန်တော်တို့ဒီ site ထဲမှာစာပေအလွန်တကာစာတိုက်အလံမူငွေရာရှိရေရခိုင်စာပေအလံမူငွေရာရှိရေဆိုပြီးကေအလွန်တကာဆိုရေ site ထဲမှာအမင်းသာခွန်တင်တော့ဒါနေပြီးအများကြီးသိခဲ့ပါတယ်ဟုတ်ပါတယ်ကိုအေးအမင်းသာခွန်တင်ဆိုရတိခွန်ရှိကအကျွန်ရောခိုင်ရေဒီယိုအစီအစဉ်နဲ့ပြီးကေပရိသတ်တိကအတော်များကြီးတိခွန်ရှိတပူပါဟုတ်ပါရဲ့ရာချိခါဝလေးကကျွန်တော်ဆရာဥပဒေလေးနေပြီးလို့ပြီးခတ်သွားပါဟုတ်ပါရောဒီဂီတာပြင်စားဆိုတဲ့စီးရီးခွေချစ်တိမှာပါလေရီဝီပန်းဆိုတဲ့တခွန်ရှိတဲ့ပုံလေးပါပါသေးတယ်နဲ့ကိုနဲ့အေးဟုတ်ပါရဲ့ရီဝီပန်းဆိုတဲ့တင်ကတဲ့ပုံလေးပါပါရဲ့ရာချိခါဝတော့ကျွန်တော်တို့နေပြီးအများဆုံးခိုက်ပါရဲ့ဟုတ်ပါရောဒီပရိသတ်ကြီးကနေနေဒီစီလာမပြီးဆိုပြီးရာချိခါဝနေပြီးခေါင်းကြီးလူပြီးအများပါဟုတ်ပါရောအကိုခိုင်ပေကျော်တို့အနုပညာတာတဲ့တချောင်းမှာပါလေကိုဖျော်ပရိပိခါရေပွေးရေမောင်မဟုတ်ကေကိုတိစုခါရေတိခွန်တိထင်မှာကိုစကိုအားရကျင်နေမိရတိခွန်မျိုးရှိသည်မရှိပါလားကို။အော်ရှိပါတယ်မမ။စာပေအလွန်တကားထေးကနေပြီးကအမင်းသာခွန်မင်းကိုကျွန်တော်ပေါ်မှာနေပြီးကျွန်တော်အကိဆုံးလို့နေပြီးကကိုဖို့ကလေးဖရမက်ဒီပရိသတ်ကြီးကလည်းနေပြီးလာခင်ပါလေ။နောက်ပြီးကကျွန်တော်နေပြီးကဒီ night အတွန်းမှာပြီးပရိသတ်သားတော်ကရခိုင်တဲ့ဆောင်ပန်ပရောကျောင်းစီကကခိုင်တဲ့ဆောင်ပန်ပရောကိုလည်းနေပြီးကအားရကျင်နေမိပါလေ။ပရိသတ်ကြီးကလည်းခိုက်ပါလေ။ရခုတခွေလုံးကတော့ကနေပြီးပရိသတ်အများကြီးရခိုက်ပရိသတ်ကတော့အများကြီးလာခင်ပါလေမမ။ဟုတ်ပါရောကိုဟုတ်ပါရောတကယ်အကိုခိုင်ပြကျော်တို့မှာအနုပညာမျိုးရိုးရှိပါလားမသိကိုကျွန်တော်မတော်ခဏနေပြီးအနုပညာမျိုးရိုးမိသားစုဖားကတော့မရှိပါကျွန်တော်သူချောင်မကတော့ကစကားရည်ဒီမှာမြန်မာတိုင်းငယ်လုံးမှာနေပြီးအကားမှာဂျူလီယာဆူရပူပါလေကျွန်တော်နဲ့ကျွန်တော်အင်ချောင်မပဲရပဲတိုင်ပေါ်ပြီးအနုပညာလောကကိုနေပြီးဆက်ချောက်ချောက်ပါအော်ဟုတ်ပါရောကိုဒီအကိုခိုင်ပြကျော်မှာပါလေဒီရခိုင်ပြနေကအကိုအတူယူအားကြရဖို့တည်တံ့ချောင်တိများရှိပါလားမသိကိုโอ้ชิบาเรมาม่าကျွန်တော်ဝင်ပြီးကအစိုးပံပြီးကစားမစားဆောင်စားဖိုက်တယ်ကျွန်တော်မှနေပြီးဥမော်ဝင်းဟုတ်ပါရဲ့တူယူပြီးကကျွန်တော်ဆရာကနေပြီးဥစတင်ပါအခေါဆုံးဖက်အောင်နေပြီးကလုပ်ပြီးတာနေပြီးဥစတင်ကြီးဒီစီမုံကောင်းနေပြီးကကျွန်တော်အနုပညာရခိုင်အနုပညာလောကဖြစ်ဖို့နေပြီးကတာခံဖက်ပါရဲ့ခေါ့ပါဟုတ်ပါရဲ့ကိုအကိုခိုင်ပေချောတိခွန်ရှိကပါလေဒီရာသဆုံပြီးကမူနိုတိခွန်ကောင်းရှိတိလေးဖိုက်ပါရဲ့လေနာစရာရီလူအကရာအာရုံမလေးတော့ဆွေကျင်နေဖို့လို့ထောင်းပါရီတေခွန်ရှိတီနဲ့အကိုတန်နဲ့လိုက်ဖောက်မှုရှိပြီကတဟားစရာကြဖို့တော့အကိုဖကစားပဲကရိုဇာအထုခါရဆော်ကိုတီးချောက်ပါရီကိုကျွန်တော်ကတော့မမဒီဆိုကာရီဒုတိယအကင်ကားပေါ်နေပြီကကျွန်တော်ဆိုကာရီပြပါရီအော်ဟုတ်ပါရဒီကလေးကကျွန်တော်ကပမာစဲမပြီလို့တန်ငယ်တော်မနေပြီတခါလေးကနေပြီပထမမရာဘူးကပါကျောင်းဆရာဥပဒေနဲ့နေပြီမောအပိုက်ဆိုကြီးအခိုက်တေခွန်ကိုမကိုဇာကျပ်ပြီဆိုပြီးကျွန်တော်ဆရာဥဆောင်မှုလွှဲညင်မှုအောက်မှနေပြီးကျွန်တော်ရခိုင်ပြေခေါင်းကိုပြီးကျွန်တော်အသံပြီးကျွန်တော်
ဒီအခိုင်ပြည်သူအတော်ဘုံမျိုးကိုပါတာကိုတာနာတော်ဆိုပါကျွန်တော်ဒီကြီးအကောင်းဆုံးဖိုက်အောင်ဒီကြီးပြည်ရီထုံဖို့ဆိုပြီးစီစဉ်လိုက်ပါရမှာဟုတ်ပါတယ်ကျွန်တော်တော့ဒီပိုင်အော်လူပီးလာရရကျွန်တော်ခိုင်ပြေကျော်နာမည်နော်ဖိုင်ရာကိုပြီးကျွန်တော်ခင်စားရစပါအခုရေရှားရှိကလေးကောင်းကောင်းပါဆုံးကိုကိုရေကဲအခုဒီအခုနောင်လာဖို့ပါလေမြို့စားတိုက်ရှိတီတော့ဒီမွန်နိုဆိုဖို့မြို့စားတိုက်ရှိတီတော့ပါလေမွန်နိုတိကောင်းကောင်းတပုတ်ဖိုင်နာအောင်ဒေါ်စားပန်အရေချွန်ကောင်းတိလိုအဲ့လေးဆိုဆိုတခါပြပြပြပါကိုမွန်နိုတိကောင်းကောင်းတို့ဟာမှာကျွန်တော်တို့စတူဒီယိုမွန်နိုရပါတို့မခွေခါပါဟုတ်ပါရဲ့ကျွန်တော်တို့နေပြီးတိကောင်းတိုင်းကိုခင်စားပြီးကလေးကျွန်တော်ပီတီဖိုင်နေပါလေကျွန်တော်အပင်စားနေပြီးကလေးမိုနိုလိုက်ဖောက်ကိုပြီးအများကြီးအပင်ပါလေဟုတ်ပါရဲ့တကယ်အခုကျွန်တော်ရန်ကုန်ကိုရခိုင်တစုံပင်ပရောပြန်ဖို့တော့တော်တော်ရှိလာတယ်အတိုက်မှာဘုံကျွန်တော်အကိုစပွန်ဆာတယောက်ကနေပြီးကေကျွန်တော်ကိုဒီမှာကိုစင်လောင်းနဲ့ဟုတ်ပါရဲ့မြန်မာအပင်ကိုစင်လောင်းပါကိုစင်လောင်းကလေးတော့ကျွန်တော်နည်းနည်းတော့ဆက်ခိုက်တာကျွန်တော်ဒီနည်းခွေတခွေမျောလောင်းပြီးရန်ကုန်မှာနေပြီးအော်ဒီယိုလို့ဖွင့်ချလာပါလေဟုတ်ပါရဲ့တကယ်ဒီခွေကနေပြီးကေကျွန်တော်ပေါ်လာလိုက်ပြီးစောမေးကြီးဆိုပြီးကေအမေပြီးသွားပါလေတိုက်တင်နာမေပါလေဟုတ်ပါရောကိုပါရောတကယ်အေးခွေတခွေလုံးမတည်တဲ့နေပြီကျွန်တော်ဆင်းနှပုတ်ထိလောက်ထားပါလေအေးခွေတခွေလုံးကိုလည်းနေပြီကျွန်တော်ဆရာဥပဒေအရရှိဥပဒေပေးနေပြီအနုရူးစက်ထားစားဖိုက်ပါလေဟုတ်ပါရောကိုရပိုက်စုကအခုအနုပညာတာတင်းတချောင်းမှာပါလေထော်ရှိခါရီတခွန်အခွေရှိကဇာနခွေလောက်ရှိပါဘူးလေကိုအော်ကျွန်တော်ပါလေအခုထော်ရှိခါရီခွေစုကအခုလေးခွေမောက်ဆက်ပါဘူးမှာပထမဆုံးကျွန်တော်ကနေပြီဒီနှစ်ထောင်နဲ့နှစ်ခုနိုင်မှာဂီတပြင်စားပါဂီတပြင်စားဟုတ်ပါရဲ့ကိုဟုတ်ပါရဲ့နှစ်ထောင်၅ခုနိုင်မှာစာပေအလွန်တကားမှနေပြီကျွန်တော်ဆိုဦးပါရဲ့လာခန့်ခီဖန်တာမင်းဆိုရင်ရောက်ခွေမနေကျွန်တော်ငွားဖို့ဆိုထားပါရဲ့ကျွန်တော်တို့နေပြီသူ့ဟိုနှစ်ထောင်နှစ်ခုမတိုက်ခါကားပေါ်နေပြီဆိုထားတော့ပါကျွန်တော်ဒီကြီးဒီအခုပထမဦးဆုံးစီကင်းခွေတော်တော်နေရုံနဲ့အနုစုံတွေပါတယ်ခေါင်းဖိုက်တယ်ရခိုင်ပြည်သူပြန်ပါတော့ပါဟုတ်ပါရဲ့ဟုတ်ပါရဲ့ဒီအခုလို့တိုက်တီကနေပြီးကျွန်တော်ဒီခေါင်းလိုက်လိုက်ဒီစွမ်းမေးကြီးလို့နာမည်ပေးထားပါရပါခေါင်းလိုက်လိုက်ဒီစွမ်းမေးကြီးတိကျမှုလေးကျွန်တော်ဒီကျွန်တော်ထင်မှာအကိုင်းဆုံးဖိုက်ပါရဟုတ်ပါရဲ့ဒါပေမဲ့ဆိုကေကျွန်တော်ကနေပြီးကပိတ်စာရှိတဲ့နေပြီးယောက်ျားတယောက်ဒီမောက်ရွှေတိသားကခင်စားပြီးကျွန်တော်ဆရာကနေပြီးရိခါလို့ပါလေဟုတ်ပါရဲ့ကျွန်တော်ဒီအများကြီးရအောင်တက်နေပြီးအကောင်းဆုံးဖိုက်အောင်လေးခံပြီးထားပါရတေခွန်အန်တယ်မမကဒီစွန်မေးကြီးအကောင့်ကိုဆိုလို့ရှိခဲ့ဒီမမဖက်ကခင်စားလို့ဆိုထားဆိုတေခွန်ရှိကများပါတယ်ကိုဟုတ်ကဲ့မိုးရွှေသီးသားကခင်စားပြီးကျွန်တော်ဒီအခုနေပြီးအကောင့်ဆုံးထားတော့ဆိုထားဆိုတေခွန်တော့ခိုင်ပါတယ်ရန်ကုန်တော်လေးသားနေပြီးဒီစီးရီးခွေမှနေပြီးကျွန်တော်တိုက်ပြီးပြလိုက်ကြပါဟုတ်ပါရန်ကိုကျွန်တော်လေးအေးရန်ကုလေးကိုကျွန်တော်ဘယ်လောက်ထိစဉ်းစားပါလဲဆိုကေဟုတ်ပါရန်စွန်မေးကြီးကနေပြီးရန်ပြီးသမားဖိုက်တယ်ရခင်တိုက်ရောကားပါလေဟုတ်ပါရန်ကိုရောင်းထီးနေပြီကျွန်တော်နေပြီဒီဖောင်းပြီးရပါဘောလို့တင်ပြီးစဉ်းစားပါရဲ့ကင်မရာမင်းလေးဟုတ်ပါရောကိုဟုတ်တကယ်အခုခိုင်ပြည့်ကျော်အခုရှီစားလို့ပုတ်ရှိရဲအနုပညာရှင်ကကြက်ကြီးစီရီခွေရှင်နဲ့ပဲတက်ပြစ်ကေဟုတ်ပါရောခေါင်းလဲလိုက်ပြီးစွန်မင်းကြီးပါဒီရခိုင်သွန်ပင့်ပရောဆိုရဲအခွေရှင်နဲ့ပဲတက်ပြစ်ကြပါကွာဒီအခုမှတထုခရာအမေရာစရာမျိုးရှိတိအခါခိရှိတိရှီခပါလာကိုအဲဟုတ်ပါရဲ့ဒီခါတော့နေပြီအေးကြီးပါကွာဟုတ်ပါရောဟုတ်ပါရောဒါပေမဲ့ဒီခိုင်းတဲ့ဆောင်ပေပါကိုလုံးတော့ကျွန်တော်နေပြီးဒီစိတ်တွေကိုလုံးဝအပြစ်အပိုင်းနေပြီးအခွေပြီးမှကျွန်တော်မွန်ဘလကိုပြန်ဖို့ရဲဆိုပြီးပြန်လိုက်တဲ့ရှားပြီးကျွန်တော်အမေတရပါရောဟုတ်ပါရောကိုရီယိုပါရောကိုမြို့မလေးနဲ့တမုန်ကိုညမစနာတေပါပြီးကျွန်တော်ဆရာဘကနေပြီးတေခါစင်းနပုတ်ကိုယူယူကနာတော့မနေပြီးလုံးပြီးမှကျွန်တော်ရမှလောရဆိုတနိုင်းကျော်လောက်ကပါလေပထမနေပြီးကျွန်တော်အော်ဒီယိုပိုင်းကိုလောကပေါလာနောက်ဆုံးခဲ့ပြီကျွန်တော်ဤကိုရီကိုတာကိစ္စစီပေါ်ရဲ့ကိစ္စတော့နေပြီမလုံဖက်လိုက်ပါဟုတ်ပါရဲ့ဘယ်နိုင်မှနေပြီအဲနောက်ခေါက်ပုတ်ကိုလုံးလုံးပြီးကိုမဲကျော်ရငွေပြူကိုကိုရီသူကနေပြီအကောင်းဆုံးဖက်အောင်နေပြီလိုက်ပြီးပြီးကျွန်တော်ပေါ်မှာနေပြီအမေတရာဆိုအေးခေဆိုတကယ်ကိုအမေတရာပါမှာဟုတ်ပါရဲ့ကိုအကင်တပအခါခေဂရတီကနေထော်လာလို့လေတော့တော်တာရှင်တီဒီနားထိပ်မှာကောင်းဟိုကောက်မယ်ရအခွင့်ရှိတခွေဖိုက်တေးလို့သူထော်ပါတယ်ကိုဟုတ်ပါရဲ့ကျွန်တော်လေးကနေပြီးအေးခွေကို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 နေပြီးအများကြီးယုံကြည်ပါတယ်ဟုတ်ပါရဲ့ဒီပရိသတ်တိကလေးကနေပြီးအေးခွေဖဲအရှင်ခံနေပြီးအားလုံးတစ်လုံးတစ်ခဲအားပြီးခဲ့ဆိုကိုနေပြီးကျွန်တော်နေပြီးတောင်းပန်ပြီးပြည်ပခိုင်းပေးပါတယ်ဟုတ်ပါရဲ့ကိုရခိုင်တစုံပင့်ပရောအခွေရှိဆိုပရိသတ်လာထေတော်ဖို့တော့အခုမှဇာလောက်ထိအရှင်ယူခါရပါလိမ့်မသိနဲ့ကိုဩကျွန်တော်နေပြီးအေးခွေထဲမှာပါရီတေခွန်တိကိုအားလုံးနေပြီးကျွန်တော်ဆိုတာဥတ္တန်ကစနိုက်ပုတ်တစ်ဆေးကျော်လောက်ကပေါ်နေပြီးပြီးချက်ဆိုပါဩဟုတ်ပါရဲ့ကျွန်တော်ကျွန်တော်ဆရာဦးမင်းနေရှင်နာနေပြီးမမ္ပါမှာပဲပန်စင်အကန့်ကိုလုံပြီးခဲ့တိုက်ပြမှနေပြီးဟိုမျိုးမလေးနဲ့အောက်ဆုံးဖိုက်အောင်နေပြီးခက်တိကြတာပါမမဟုတ်ပါရဲ့ကားပါတဲ့အေးတိကနေပြီးခေါင်းပြီး
မိသားစုနဲ့တစ်ခါလောက်မိတ်ဆက်ပြပါဘလောင်ကိုအခုမိသားစုနဲ့ဟာဟုတ်ပါရောမိသားစုနဲ့မိတ်ဆက်ပြပါမယ်ကျွန်တော်အင်ဆန်ဘာကဆိုရေအခုမုံလာတန်းဘာဆိုတော့ကြောက်အောင်ပါဟုတ်ပါရောမောင်ရနေတော့မှနေပြီးကေပေတော့မှနေပြီးကာဝင်ထက်ဆောင်နေပါလေဟုတ်ပါရောဒီကနေပြီးဟိုစာပါးရစာမတယောက်ဆိုတော့ပါကဟုတ်ပါရောဒီကနေပြီးအကားအနုပညာကိုနေပြီးခေါ်ဝါတနာရှိပါလေဟုတ်ပါရောကျွန်တော်မှငါစာအဂရီကနေပြီးစိုက်တန်းပါသုံးဆောင်တွေကနေပြီးမောက်ထားခိုင်လို့ခေါ်ပါလေဟုတ်ပါရောဒီကျွန်တော်ညီမနဲ့ကတော့စူးစူးဆန်းပါကျွန်တော်မနေကြီးကအခုမဆိုင်ရာသာနနိုင်နဲ့ဆုံးလာတယောက်ရှိပါတယ်။ဟုတ်ပါရဲ့။ဦးကမြေကစူးဒီဟာလို့နာမည်ပေးထားပါတယ်။ဟေကေတာချစ်ပြန်နှစ်ယောက်ပါလားကို။တာချစ်နှစ်ယောက်ပါပါ။အော်ဟုတ်ပါရဲ့။တာချောင်ပါမလားရေကိုရေကေ။ဟုတ်ပါရဲ့။ဒါဆိုမင်္ဂလာရှိပါလေကျွန်တော်တို့ကြီးတို့ဖလော့တူရှင်ပူလို့ရပါလား။ဟုတ်ပါရဲ့ကိုဟုတ်ပါရဲ့။ဟုတ်ပါရဲ့။ရေကေဒီအကိုတာချစ်တင်နဲ့ပက်တဲ့ပရိရဲ့ကိုမပါပါဇပိုင်ရီမက်ချက်တွေရှိပါလိမ့်မသိ။အော်ရေမရှာတာအဂရီသားရမောင်ထားရတို့ကကျွန်တော်ရှိုက်တဲ့ဆိုရင်သူအဲရကြောက်ကိုဒီမှာသူကနေပြီးကြောက်ကြီးခေါ်ဒီနောက်ပြီးရခိုင်တေးခေါ်ဒီပါဗမာတေးခေါ်ဒီပါနေပြီးကရာမာတိကနေပြီးကဟိုဒါပဲဆိုပါဘယ်ကိုခိုင်ပဲကြားလားဆိုပြီးကသူဒီဖို့ထောင်းပြီးကအဲသူကနေပြီးဆိုဟိုခိုင်လို့ကဲဘာဘာမမလေးကနေပြီးပဲဆိုချင်တယ်ဘယ်လိုလဲသူတို့ကဘာနာရှိပါရဲ့ဟုတ်ပါရဲ့ကြောက်ပွေးတိမှနေပြီးဆိုနေပါပဲဆိုနေပြီဟုတ်ပါရဲ့ဟုတ်ပါရဲ့အမေကလေးတော့အနုပညာမှာဝတနာပါရဲ့အဖာကလေးတော့မုံတို့အဆူရှောင်းစုခါနေပြီးအေးသားလေးတော့ထထွန်းပပောင်းနဲ့ဖရိုင်မောက်ပူတတရားလို့သူတို့ကယုံကြည်ပါရဲ့ကိုဟုတ်ပါရဲ့မမကျေးဇူးတင်ပါရဲ့ဝမ်းသာပါရဲ့ဟုတ်ပါရဲ့ဒီထောင်ပြီးဆိုဟုတ်ပါရဲ့အကိုခိုင်ပြေကျော်ဒီမုံတို့တိခေါ်ဆိုရင်ရှိဒီကလေးပါလေကောင်းဆွဆွမနေရှင်နဲ့အသားပါပါရဲ့ကိုဟုတ်ပါရဲ့ဒီကေအေးတိခေါ်ရှိကိုဒီမနိုတိခေါ်စုပိုးစောကိုအကူမအရှိကားမရိမက်ရှာရှိခါဆိုပါလားကိုဟုတ်ပါရဲ့အရှိကားပါရိမက်ရှာပါအော်ဟုတ်ပါရဲ့ကျွန်တော်အေးမနိုတိခေါ်ကိုကောက်ကောက်ခိုက်ပါရဲ့မနိုတိခေါ်ပုံစံမနိုတိခေါ်ပုံစံမျိုးကိုနေပြီးကျွန်တော်ကနေကောက်ခိုက်ပါရဲ့ဟုတ်ပါရဲ့တကယ်ကျွန်တော်ဆရာဥသာတင်တော့တေဖာပေးကျွန်တော်ဆရာဥဆရာနေလို့တယောက်ရှိပါမေတ္တိဆရာရှိပါဟုတ်ပါရဲ့ဟုတ်ပါရဲ့ကိုတကယ်ကျွန်တော်ကနေပြီးအေးမနိုတိခေါ်ဆိုပြီးတိခေါ်ပုံစံဖိုက်အမတိခမဘာပဲခိုက်တိခမဘာပဲလုံးဝခေစီပါဟုတ်ပါရောကိုအဲကျွန်တော်ကနေပြီးအနုပညာဆိုပြီးတခုလေးမခွဲခါပါမှာကျွန်တော်မတော့ဟုတ်ပါရောကျွန်တော်ဤဆံမကလေးသားနေပြီးအားပြပါရဲ့ဟုတ်ပါရောကိုအဲကျွန်တော်ဤမှာဆိုပြီးဂါခါရောဒီဘက်မောင်ဘာမနေပြီးထောက်လို့ရှိပါရဲ့အနုပညာကိုနှိုက်တတ်တဲ့လူတယောက်အနေနဲ့ပါလေဒီဂီတာတူရိယာတီမှာပါဝါဇာတူရိယာကိုနှိုက်တတ်ပါလေကိုအော်ကျွန်တော်ကတော့ဒူရီယာဟူတမျိုးကိုနေပြီးအားလုံးနိုင်သားပါရဲ့ဒီကိစ္စကျွန်တော်နိုင်ပြီးအခုတိကျလာလို့နေပြီးမေတ္တလင်တခုပဲဒီပါဟုတ်ပါရဲ့မေတ္တလင်ဟုတ်ပါရဲ့ဟုတ်ပါရဲ့ကိုမုံတို့တမတင်းနဲ့မေတ္တလင်เนี่ยခွေခရလို့မရပါကိုဟုတ်ပါဟုတ်ပါဟုတ်ပါဒါပေမဲ့ဘဘောလောလောနေပြီးအားလုံးနေပြီးလာနေမှာနေပြီးဆော်လောလေးရပါလေဟုတ်ပါရဲ့ကိုလီလှိုင်းထားကနေပြီးကေအကိုတော်တာချွန်တီးကိုအကိုဇပိုင်းစကားလာဆောင်ရှင်ပြီးချွန်ပါလိမ့်မသိကိုအော်ကျွန်တော်ဒီဇခိုင်းသူခိုင်းသားအားလုံးနေပြီးကေကျွန်တော်ကိုအပိနေပြိသက်တီးကိုကျွန်တော်ဆာလာလို့ထွက်ရှိလာဖို့ခွန်လဲလိုက်ပြီးစောမေကြီးခေစီကြီးကိုလည်းကျွန်တော်နေပြီးခိုင်းတဲ့ဆောင်ပန်ပန်ပိုင်းအကောက်ဆုံးထိုက်အောင်ဒီစုပြီးအကောက်ဆုံးလိုက်ကိုရင်းနဲ့နေပြီးပရိသတ်များကိုတောင်းစားပြီးဖို့လို့ကျွန်တော်နေပြီးပရော့ဂတ်လိုပါတယ်ဟုတ်ပါရောကိုဒီတူတူတို့ကလေတော့တော်တော်ချွန်ဒီကိုစားအခုခိုင်းပြကြောကိုအခုပိုင်လာလို့ဖေကပရိရဲ့တော်နဲ့ကျေးဇူးတော်ပါရေလို့တဆုံပရော့ချွန်ပါရေကိုဟုတ်ပါရောအခုပိုင်နေပြီးကျွန်တော်ဖေကမှာကလေးသားနေပြီးမမတို့ကိုအများကြီးကျေးဇူးတော်ပါရေလို့ဟုတ်ပါရောဟုတ်ကဲ့ကျေးဇူးပရော့တော်လို့ပါရေဟုတ်ပါရောတော်တော်ချွန်ဒီကိုစားအခုခိုင်းပြကြောကိုအခုပိုင်လာလို့ဖေကပရိရဲ့တော်နဲ့ကျေးဇူးတော်ပါရေလို့တဆုံပရော့ချွန်ပါရေကိုဟုတ်ပါရောအခုပိုင်နေပြီးကျွန်တော်ဖေကမှာကလေးသားနေပြီးအများကြီးကျေးဇူးတော်ပါရေလို့ဟုတ်ပါရောဟုတ်ကဲ့ကျေးဇူးပရော့တော်လို့ပါရေသောချံတော်ရခိုင်မေကလန်းလာနေသောကေပေါ်မြအစီတိုင်းမှာကုလုံးလခပြီးအနုပညာချံကေပေါ်ကိုခိုင်ပေကျော်နဲ့အင်တာဗျူးအဟောက်ရှိတခုကိုခလုံးတောင်စာပြီးဟာဆိုပုံဖိုက်ပါဝင်ကိုခိုင်ပေကျော်တရားကောင်းဝရာပုံပေါ်မှာဆံမှန်နိုင်ပါစေကြောင်းရခိုင်ရေဒီယိုအဖွဲ့သားအားလုံးက
ဆုတောင်းပေးလိုက်ပါဝင်